အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စိတ်ဝင်စားစရာအနေနဲ့ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကဒါ Borussia Dortmund ရဲ့တိုက်စစ်မှုဟာလန်ကိုလည်းစိတ်ဝင်စားနေပြီးတော့ Kylian Mbappe ဒါမှမကဟာလန်ကိုပါလိုချင်တယ်လို့ဆိုထားပါတယ်။ Dortmund ရဲ့တိုက်စစ်မှုကိုထိပ်တန်းကလပ်တွေအားလုံးကလိုချင်ကြတယ်။ Real Madrid အသင်းကတော့လာမယ့်ရာသီဟာသူတို့အသင်းကဥရောပမှာပြန်လည်ပြီးတော့တခုံတိုးပြန်တက်လာဖို့ဥရောပမှာအဆင့်တက်တဲ့နေရာကိုပြန်ရဖို့အတွက်ကစားမတွေအများကြီးခေါ်ယူပေးဖို့ကာလိုအန်ချယ်လိုတီကို Pires က promise ပေးထားတယ်။အဲ့ဒီအတွက်ကြောင့် Real Madrid ကဟာလန်ကိုလည်းသူတို့ဘက်က target ထားတယ်။ Kylian Mbappe ဟာသူတို့ရဲ့ main target ဖြစ်တယ်။ Mbappe လာဖို့လည်းသူတို့ယုံကြည်ထားတဲ့အတွက်ဟာလန်ကိုမြင်းမြန်းဆက်ဆန်ခေါ်ဖို့လုပ်တယ်။ဘာကြောင့်လဲဆိုတော့ဟာလန်ကိုလိုချင်တဲ့အတန်းမှာ Bayern Munich ရဲ့ Manchester City ရဲ့ Paris Saint-Germain ရဲ့3သင်းရှိတယ်။လက်လောနေထားရဟာလန်ရဲ့ agent ကတော့သူ့ရဲ့ကစားမအတွက်အနည်းဆုံးပေါင်တန်း90လောက်ထိရှိမဲ့လောက်ခလာစာမျိုးပေးနိုင်ဖို့လိုအပ်တယ်ဆိုပြီးတော့တောင်းဆိုမှုတွေရှိတယ်။ Real Madrid အသင်းမှာရုန်းကန်နေရတဲ့ Marco Asensio ကတော့ဘလို့အခြေအနေပဲဖြစ်ဖြစ်ကလပ်တင်းကနေထွက်ခွာသွားမှာမဟုတ်ဘူးလို့ဆိုထားပါတယ်။ Marco Asensio ဟာဇီဒီဇန်တက်မှာတော့ကစားခွင့်ရပေမဲ့နောက်ပိုင်းမှာဒဏ်ရာပြဿနာတွေများစွာရပြီးတဲ့ကရုန်းကန်နေရတယ်။ဆိုတော့ Ancelotti ကသူ့ကိုစောင့်ရသည်မှာရောင်းထုတ်ပွဲရှိတယ်ဆိုပြီးသတင်းတွေရှိပေမဲ့လက်ရှိနေထားရ Vinicius Junior Rodrigo Eden Hazard ရဲ့နောက်မှာအရန်ဖြစ်နေတဲ့အတွက်ကစားခွင့်မရပဲဖြစ်နေတယ်ဆိုတော့ Real Madrid ကသူ့ကိုရောင်းထုတ်ဖို့တော့အစီအစဉ်မရှိဘူး။ဒါပေမဲ့ Marco Asensio အနေနဲ့2022ကာတာကမ္ဘာဖလားမှာစပိန်နဲ့ပါဖို့အတွက်သူ့ရဲ့အနာဂတ်ကိုစဉ်းစားနေစေဖြစ်ပြီးတော့စောင့်ရသည်မှာထွက်ခွာခွင့်ရနိုင်အောင်ကြိုးပမ်းနေလို့လည်းဆိုထားတာလည်းရှိတယ်။ဘာဆိုနာသင်းကတော့ဟိုတနေ့ကလူငယ်ကစားမလေး Ansu Fati ကိုတက်တန်းတိုးလိုက်ပြီး2028ခုနှစ်ရှိမဲ့စာချုပ်တစ်ချုပ်ဆိုလိုက်တယ်။ Ansu Fati ကဘာဆိုနာသင်းရဲ့ကျွန်းနံပါတ်10အဖြစ် Messi ရဲ့နံပါတ်ကိုရရှိထားသူလည်းဖြစ်တယ်။ဘာဆိုနာရဲ့အသက်ငယ်ဆုံးချန်ပီယံလိဂ်9သွင်းရှင်ဖြစ်သလိုကလပ်သင်းဘက်ကသူ့ကို2029ထိစာချုပ်အပြင်1ဘီလီယံရှိတဲ့ရော်ကြီးစာချုပ်ကိုပါထည့်ပြီးချုပ်လိုက်တယ်ဆိုတော့ဘာဆိုနာဘက်ကဘတ်ဒရီကိုတက်တန်းတိုးတဲ့အခု Ansu Fati ပြီးတာနဲ့ Gavi နဲ့ Ousmane Dembele တို့စတဲ့ကစားမတွေကိုထပ်ပြီးတက်တန်းတိုးမယ်လို့ဖော်ပြထားတယ်။ဘာဆိုနာအနေနဲ့ဒုက္ခပြဿနာတွေများစွာရှိနေပေမဲ့သူတို့ဟာ Kylian Mbappe ကိုခေါ်ဖို့စိတ်ဝင်စားတယ်လို့လည်းဆိုထားတယ်။အထူးသဖြင့် Kylian Mbappe ဟာသူတို့အနေနဲ့ငွေမရှိတာတော့မှန်တယ်။ဒါပေမဲ့လည်း Kylian Mbappe ကိုဘာဆိုနာအသင်းကလက်မှတ်ထိုးချေယူရိုတန်း90ထိပေးမယ်ဆိုပြီးပြောထားတယ်။အကျွေးတွေလောက်များတဲ့အသင်းကို Mbappe လာပါမလားဆိုတဲ့မေးခွန်းပေါ့။ဘာဆိုနာအသင်းက Mbappe ကိုလိုချင်တယ်။ပြောင်းရွှေ့ချေမပေးရတဲ့အတွက် Real Madrid ကတန်း80ပေးမယ်လို့ပြောတဲ့ချိန်သူတို့ကလက်မှတ်ထိုးချေပေးတဲ့အပြင်လောက်ခလာစာအများကြီးနဲ့ပေးပြီးခေါ်ချင်တယ်ဆိုပြီးသတင်းတွေလည်းတက်နေလို့ဘာဆိုနာအသင်းဘက်ကတော့လက်တော့နေထားရတော့စဉ်းစားနေတယ်။ Mbappe ဟာသူတို့ရဲ့ target အဖြစ်သတ်မှတ်ထားတယ်။ဒီခါ Newcastle ကလည်းပြီးခဲ့တဲ့ရက်ပိုင်းတုန်းကထုတ်ပယ်လိုက်တဲ့ Steve Bruce ကိုအစားထိုးဖို့နီးပြသစ်မရှာသေးတဲ့အချိန်တခြားနီးပြတွေကိုလည်းစကားပြောနေတဲ့ Steve Bruce ကိုသူတို့ထုတ်ပယ်ပြီးအချိန်မှာအရင်တုန်းက Ashley လက်ထက်မှာရှိတဲ့စာချုပ်ပါအချက်လက်ရသဘောတူညီမှုရ Newcastle ဟာနှစ်ဖက်သဘောတူညီမှုဆိုပေမဲ့သူ့ကို8တန်းပေးရတယ်။ Steve Bruce ကရော်ကြီးအဖြစ်8တန်းရတယ်။အဲ့ဒါအပြင်လက်ရှိနေထားရ Steve Bruce ဟာ Newcastle ဟာသူ့ရဲ့နောက်ဆုံးနီးပြဘဝဖြစ်တယ်ဆိုပြီးတော့သူ့အနေနဲ့အနားယူတော့မယ်ဆိုပြီးသတင်းတွေလည်းထွက်နေတယ်။ Newcastle ဟာလက်ရှိမှာ Roma ရဲ့နီးပြဟောင်းဖြစ်တဲ့ Fonseca ကိုအဓိကဆွေးနွေးနေတယ်။နီးပြတွေအများကြီးကိုသူတို့ပြစ်မှတ်ထားနေပေမဲ့ Fonseca ဟာ Roma အသင်းကနေထွက်လာပြီးတော့ Tottenham ကိုပြောင်းလို့နီးပါဖြစ်ခဲ့ပေမဲ့အခုလက်ရှိမှာတော့ Newcastle ရဲ့နီးပြဖြစ်လာဖို့ရည်မှန်းစားနေတယ်။ Newcastle ဟာ Everton ရဲ့တိုက်စစ်မှု Dominic Calvert-Lewin ကိုလည်းနံပါတ်1တာကထားရတယ်။ Real ဒီမှာခေါ်ဖို့အဓိကပြစ်မှတ်ထားပေမဲ့ဆောင်းရသည်မှာသာအယောင်းဝယ်ဖြစ်လာခဲ့ရင် Dominic Calvert-Lewin ဟာ Newcastle အတွက်နံပါတ်1ခေါ်ယူမဲ့ကစားသမားဆိုပြီးတော့ဖော်ပြထားတာလည်းရှိတယ်။ Everton အသင်းကတော့ Manchester United ရဲ့ကွင်းလယ်ကစားသမား Jesse Lingard ကိုလိုချင်တယ် Football Insider ဆိုတဲ့ report တွေမှာဖော်ပြချက်အရ Jesse Lingard ကစောင်းရသည်မှာထွက်တော့မယ် United ကကစားသမား9ယောက်ကိုထုတ်မယ်သူတို့ထုတ်မဲ့ကစားသမား9ယောက်ထဲမှာJesse Lingard လည်းပါတယ်။စာချုပ်ကတစ်နှစ်တောင်မကျန်တော့ဘူး6လပဲကျန်တဲ့အချိန်မှာ Jesse Lingard ကို Manchester United ကပေါင်15သန်းဈေးသက်တမတ်ထားတဲ့အချိန် Jesse Lingard ရဲ့အခြေအနေကိုစောင့်ကြည့်နေတယ်။ Jesse Lingard ကလည်းအသင်းသစ်ကိုပြောင်းတဲ့အခါပုံမှန်ကစားခွင့်ရနိုင်မယ့်အခြေအနေကိုကြည့်တဲ့အခါ Watson ကအစောပိုင်းတုန်းကစိတ်ဝင်စားပေမဲ့လက်လုံးမှာတော့ Newcastle နဲ့အပြိုင် Everton စိတ်ဝင်စားပြီးတော့ Rafi Benitez ကခေါ်ချင်တယ်လို့ဆိုထားပါတယ်။ Manchester United ရဲ့ကွင်းလယ်ကစားမှာဖို့ပါကတော့စာချုပ်ကိစ္စကိုစောင့်ရသည်ဈေးကွက်မှာလည်းဆုံးဖြတ်မှာမဟုတ်ဘူးလို့ဆိုဖော့ပါအနေနဲ့သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့ဆုံးဖြတ်ချက်မချသေးဘူးဟိုတနေ့ကသတင်းတောင်းနဲ့တွေ့တဲ့အခါမှာသူဘာပြောလဲဆိုတော့ United မှာသူကစားရတာပျော်ရွှင်နေ Cristiano Ronaldo လိုကမ္ဘာအကောင်းဆုံးဘောလုံးသမားတစ်ယောက်နဲ့တွဲကစားရတဲ့အတွက်ကြောင့်ဒီသင်းမှာပျော်ရွှင်နေတယ်ဒါပေမဲ့ကျွန်တော်ရဲ့အနာဂတ်နဲ့စာချုပ်သစ်ကိစ္စကိုတော့နွေရာသီမှပဲဆုံးဖြတ်သွားမယ်ဆိုပြီးဆိုထားတယ် Manchester United ရဲ့ကွင်းလယ်ကစားမှာ Donny van de Beek က IS နဲ့ဆွေးနွေးဆိုတဲ့သတင်းတွေလည်းတက်နေတယ် Donny ကိုယ်တိုင်ကဒီထွက်မဲ့ကစားမှာ9ယောက်ထဲမှာပါတယ်ဒါပေမဲ့ IS ကဆွေးနွေးမှုတွေပြုလုပ်တဲ့ဆိုတဲ့ Netherlands media တွေကဖေ
ဖော်ပြထားပေမဲ့လေ Fabrizio ရဲ့အဆိုအရနှစ်ဖက်ကြားမှာဆွေးနွေးမှုကမရှိဘူးဒါပေမဲ့စိတ်ဝင်စားမှုတော့ရှိတယ်ဆိုပြီးသတင်းတွေလည်းတက်နေတယ်တစ်ဖက်မှာတော့ Manchester City ရဲ့တောင်ပံကစားမ Raheem Sterling ကအသင်းပြောင်းဖို့ပြင်နေပြီ Sterling ကို Man City ကယူရိုတန်း80ပေါင်တန်း90လောက်သတ်မှတ်ထားတယ်ဒါပေမဲ့ပြဿနာကသူ့ကိုဘယ်အသင်းမှအဲ့လောက်ကြီးမပေးချင်တဲ့အခြေအနေမျိုးရှိတယ်ဘာဆိုနာကတော့သူ့ကိုခေါ်ဖို့အနည်းဆက်ဆုံးနဲ့အကောင်းဆုံးအခွင့်အရေးရထားတယ်ဘာဆိုနာရဲ့ဥက္ကဋ္ဌ Laporta က Raheem Sterling ကိုသူတို့ကြိုက်တယ်ဒါပေမဲ့သူတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးကိုပေးဖို့အတွက်အရန်ကိုမလွယ်တဲ့အတွက်ကြောင့်ယာတီကုန်6လငါခေါ်ပြီးတော့မှအပိသက်ခေါ်ယူခွင့်ကိုထည့်သွင်းခွင့်ပေးပါဆိုတဲ့အချက်ကိုဘာဆိုနာအသင်းကတောင်းဆိုထားတယ်လက်ရှိနေထားရ Manchester City ကတော့ Raheem Sterling အနေထားကိုစောင့်ကြည့်နေပေမဲ့တကယ်လို့များထိုက်တန်တဲ့ပြောင်းရွှေ့ခြင်းမျိုးရှိရင်တော့သူတို့ဘက်ကရောင်းထုတ်ဖို့ပုံစံမျိုးစဉ်းစားထားတယ်ဆိုပြီးဖော်ပြထားတာလည်းရှိတယ် Raheem Sterling ကတော့ကစားကွင်းမရလို့အသင်းပြောင်းဖို့ပြင်ဆင်နေတဲ့အတွက်ကြောင့် Premier League က Arsenal အသင်းပါဝင်တချို့ကလပ်တွေကလည်း Sterling ရဲ့အခြေအနေကိုစောင့်ကြည့်နေဆိုပြီးဖော်ပြထားတာလည်းရှိတယ်တခါ Chelsea အသင်းမှာလည်း Antonio Rudiger ကအခုချိန်ထိစာချုပ်တိချုပ်ဆိုနိုင်ဖို့သဘောတူညီမှုမရသေးဘူးကစလုံးဝကိုမနီးစပ်တဲ့အနေထား2022နွေရာသီမှာတက်တန်းကုန်မဲ့ Rudiger ကိုယ်တိုင်ကလောက်ခလာစာ4သိန်းထိသတ်မှတ်ထားတယ်။အဲ့ဒီလောက်ခလာစာမျိုးပေးမှသာသူ့အနေနဲ့တက်တန်းတိုးစာချုပ်ချုပ်ဆိုမယ်ဆိုပြီးပြောထားပြီးမဲ့လေလက်ရှိနေထားရတော့ Chelsea ဘက်က3သိန်း2000ခွဲပဲပေးထားတဲ့အတွက်ဒါ Rudiger ဟာ Chelsea ကိုစွန့်ခွာဖို့ရှိနေတယ်။ Chelsea တင်းရဲ့အဓိကတိုက်စစ်မှု Romelu Lukaku နဲ့ Timo Werner တို့ကဟိုတနေ့ကကစားခဲ့တဲ့ Champions League ပွဲမှာတန်းရကိုစီရလို့ဒီတစ်ပတ်ကစားရမယ့်ပွဲစဉ်တွေကိုလွဲချိုဖို့ရှိတယ်။ Chelsea က Norwich City နဲ့ Premier League ဖွင့်ပွဲခံရတဲ့အချိန်သူတို့ရဲ့အဓိကကစားမှာ Lukaku နဲ့ဒါ Timo Werner ဟာ Champions League ပွဲမှာထင်ရသွားတယ်ဒါပေမဲ့လေ Chelsea အသင်းအနေနဲ့လက်ရှိအနေထားရ Kai Havertz ပြန်ကောင်းလာသူခြေစွမ်းပြနေတဲ့အတွက်သူ့ကိုပဲအဓိကအားကိုးဖို့ရှိတယ်လို့ဆိုထားပါတယ် Chelsea အသင်းဒီပြထူခဲ့ကတော့ Norwich နဲ့ပွဲမှာကစားမတွေအပြောင်းအလဲများစွာလုံနိုင်ပွဲရှိတယ်ဆိုပြီးသတင်းတွေမှာဖော်ပြထားလဲရှိလို့ Chelsea ကတော့ England Derby ရဲ့ပွဲကြောင်းအမှတ်ပြည့်3မှတ်ရဖို့ဦးတည်ထားမယ်လို့ပြောထားပါတယ်ဒါက Arsenal အသင်းက Lacazette နေရာမှာအစားထိုးမဲ့သူကိုရှာတဲ့အချိန် Lacazette ကဘာပြောလဲဆိုဘာမဆိုဖြစ်လာနိုင်တယ်တော့ Arsenal နဲ့တက်တန်းတိုးမလားဆိုလဲတိုးဖို့မသေးကြဘူး Arsenal နဲ့သူနေကြမှာဘာမှဆွေးနွေးမှုမရှိဘူးလို့ဆိုထားပေမဲ့ Lacazette ရဲ့အခြေအနေအရကလပ်သင်းနဲ့လည်းတက်တန်းတိုးနိုင်သလိုတခြားအသင်းကိုလည်းပြောင်းရွှေ့ကစားနိုင်တယ်ဆိုတဲ့အချက်တွေကိုသူပြောထားတယ်လက်ရှိနေထားရတော့ Lacazette ကတော့ January ကာလမှာအသင်းသစ်ကိုပြောင်းနိုင်ဖို့ရှိတယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဟိုတနေ့က Arsenal က Crystal Palace နဲ့ပွဲမှာ Arsenal ရဲ့လူငယ်ကစားမ Bukayo Saka ကိုဒဏ်ရာအောင်လုပ်ခဲ့တဲ့ Jamesကိုမထုတ်ဖေခဲ့တဲ့တန်လူကြီး Mike Dean ကိုဒီတစ်ပတ် Premier League ပွဲစဉ်မှာပယ်ချလိုက်တယ်အဓိက Mike Dean ကနောက်ကဖြတ်ကန်ပြီးတော့ Saka ကိုဒဏ်ရာရစေခဲ့တဲ့ James McArthur ရဲ့ပြစ်ဒဏ်ကိုအဝါကပ်ပဲပြပြီးဆုံးဖြတ်ခဲ့တယ်တကယ်ဆိုအနီးကပ်ပြရမှာဖြစ်တဲ့အတွက်ဒီဖြစ်ရကမှားရဲစွာဆုံးဖြတ်တဲ့ကြောင့် Premier League ကသူ့ကိုတပွဲပူချထားတယ်ဆိုတော့ Mike Dean ကအဲ့ပွဲရဲ့ပြဿနာကြောင့်သူ့ကို Premier League ဒီဘက်ပွဲစဉ်မှာတန်လူကြီးဖြစ်တာဝန်ယူမှုကိုရပ်ဆိုင်ထားပြီးတော့တပတ်တီသူ့ကိုနားထားတယ်ဒါဒီဖြစ်မှာလေ Premier League ဘက်ကလည်းသတင်းထုတ်ပြန်ထားတယ်အဲ့ပွဲမှာသူတို့ဘက်ကအမှားယွင်းကျူးလွန်ခဲ့တဲ့အတွက် VAR မှာရော Mike Dean မှာပါတာဝန်ရှိတယ်ဆိုပြီးတော့ Mike Dean ကိုဒီတစ်ပတ်ပွဲမကင်ဖို့ဆုံးဖြတ်ခဲ့တယ်လက်ရှိနေထားရအာတီတာအနေနဲ့ကလပ်တင်းရဲ့ဇားပုံကိုသူ့ဘက်ကပြန်လဲသုံးသပ်နေတယ်အခုနောက်ပိုင်းမှာ Arsenal တင်းကဒါပြိုင်ဘက်အသင်းထက်ကိုယ့်ရဲ့အမားတွေကနေတောက်လျှောက်ဂိုးပေးနေရတဲ့အပေါ်ကိုစိတ်ပြည့်လေရှိတယ်ဟိုတနေ့က Crystal Palace နဲ့ပွဲမှာလဲလူခွန်က Thomas Partey ရဲ့အမားကနေဂိုးပေးလိုက်ရတဲ့အပေါ်ကိုနီးပြကစိတ်ပြည့်နေလို့ကလပ်အသင်းနေနဲ့ individual တူးချင်းအမားတွေကိုအများကြီးရှော့ချရဖို့လိုအပ်ကြောင်းနဲ့ကစားမတွေနေနဲ့ဒီတဲ့ပိုအာယုံစုဆိုင်တင်နေဆိုပြီးတော့အသင်းသားတွေကိုတိုက်တွန်းလိုက်တယ်လီဗာပူးအသင်းကလည်းလက်ရှိမှာမိုဆာလက်နဲ့စာချုပ်တိကိစ္စကိုဆွေးနွေးနေတယ်ဆာလက်ကလက်ရှိနေထားရစာချုပ်တက်တဲ့အတွက်လောက်ခလာစာအများကြီးတောင်းဆိုတယ်ဆိုတဲ့သတင်းတွေတက်နေတယ်ဒါပြီးခဲ့တဲ့3ပတ်လောက်ဆိုရင်တစ်ပတ်ကိုပေါင်9သိန်းတောင်းထားတယ်ဆိုတဲ့သတင်းတွေရှိတယ်ဒါပေမဲ့တချို့ report တွေမှာတော့မိုဆာလက်ကိုယ်တိုင်က4သိန်းလောက်ပဲတောင်းတယ်လို့ပြောထားပေမဲ့တချို့ report တွေမှာလီဗာပူးမှာလာတဲ့အခြေစိုက်သတင်းတွေရဆိုရင်4သိန်းတောင်ဆာလက်ကတောင်းတာမဟုတ်ဘူးဆိုတဲ့သတင်းတွေလည်းရှိတယ်လက်ရှိနေထားရလီဗာပူးအသင်းကတော့သူတို့ရဲ့စူပါစတာကိုတက်တန်းအမြန်ဆုံးတိုးနိုင်ဖို့ကြိုးပမ်းနေတယ်လီဗာပူးတွေနဲ့ပြီးခဲ့တဲ့ရက်ပိုင်းကဘာဆိုနာအသင်းရဲ့လူငယ်ကစားမ Ansu Fati ကိုကြိုးပမ်းခဲ့ Ansu Fati ကဘာဆိုနာနဲ့2020ခုထိ6နှစ်စာချုပ်ချုပ်လိုက်တယ်အဲ့အချိန်မှာလီဗာပူးအပါဝင်တခြား Manchester United နဲ့ကလပ်တင်အချို့ Ansu Fati ကိုခေါ်ယူဖို့ကမ်းလှမ်းခဲ့ပြီးတော့ဆက်သွယ်ခဲ့ကြတယ်ဒါပေမဲ့လည်း Ansu Fati ကိုယ်တိုင်ကအသင်းနဲ့တက်တန်းတိုးဖို့ကိုဆုံးဖြတ်ခဲ့တယ်လို့လည်းဆိုထားပါတယ်ဒါ PR တွေများနေတဲ့ Paris Saint-Germain ရဲ့ဒီပြ Mauricio Pochettino ပေါ်အသင်းကရက်လက်ကောင်းပေမဲ့အသင်းခြေစွမ်းပြကစားနိုင်ခြင်းမရှိတော့ဘူးဝေဖန်ခံရပေမဲ့သူတို့အသင်းဟာ
တဖြည်းဖြည်းနဲ့အသားကျလာတော့အထူးသဖြင့်တိုက်စစ်ပိုင်းကလီယိုမက်ဆီရဲ့ပါဝင်ပတ်သက်မှုလီယိုမက်ဆီရဲ့စွမ်းဆောင်ရည်တွေကိုမြင်တွေ့ရပြီလို့ဆိုထားပါတယ် PSG တင်းကခြေစွမ်းပိုင်းကရုန်းကန်နေရတဲ့အပေါ်ကိုဝေဖန်ခံရခြင်းပူချီတီနိုကတော့သူတို့အသင်းရဲ့ကစားသမားတွေအနေနဲ့တဖြည်းဖြည်းနဲ့ယုံကြည်မှုပြန်ရလာပြီးတော့ဟန်ချက်ညီတဲ့အသင်းတစ်သင်းဖြစ်လာဖို့တဖြည်းဖြည်းနဲ့နီးစပ်နေပြီလို့လည်းပြောထားပါတယ်ထော်နန်အသင်းအနေနဲ့ Harry Kane ရဲ့စာချုပ်ကိုသူတို့ဘက်ကအစွမ်းကိုစူးစမ်းနေတယ်ကိန်းကအသင်းနဲ့လမ်းခွဲဖို့ဆုံးဖြတ်ခဲ့ပြီးတော့မှအသင်းမှာပြန်ရှိနေတဲ့သူပါ Manchester City အပါအဝင်ထိပ်တန်းကလပ်တွေကစောင်းရည်ဒီမှာထပ်ပြီးကမ်းလာနိုင်ပွဲရှိလို့ Harry Kane ကိုသူတို့အနေနဲ့စာချုပ်သစ်ချုပ်ဆိုနိုင်ဖို့လုပ်နေတယ်။သတင်းတွေအရ Harry Kane ကလည်းတစ်ပတ်ကိုပေါင်4သိန်းထိတောင်းထားတယ်ဆိုတဲ့သတင်းတွေရှိပေမဲ့ Tottenham ဘက်ကတော့ Daniel Levy အနေနဲ့ Harry Kane ကိုစာချုပ်သစ်ချုပ်ဆိုနိုင်ဖို့လောက်ခလာစာကိုလည်းညှိနှိုင်းဖို့စဉ်းစားနေစေဖြစ်တယ်။ Tottenham မှာနေရာပြန်ရပြီးခြေစွမ်းပြနေတဲ့ Anton Bailey အနေနဲ့လက်ရှိအခွင့်အရေးကိုအကောင်းဆုံးသုံးချပြီးတော့ပုံမှန်ကစားခွင့်ရယူဖို့ကြိုးပမ်းမယ်လို့ဆိုထားပါတယ်။ Anton Bailey ကြောင့်ပဲ Dele Alli ကိုယ်တိုင်နေရာပြောင်းနေတဲ့ချိန် Dele Alli ကတော့စောင်းရသည်မှာ Tottenham ကထွက်ခွာသွားနိုင်တဲ့ကစားမအဖြစ်သတ်မှတ်ခံထားရလို့သူ့အနေနဲ့ကမ္ဘာဖလားဝင်ခွင့်ရဖို့အတွက်ပုံမှန်ကစားခွင့်လိုအပ်တာကြောင့်အသင်းပြောင်းရွှေ့နိုင်မဲ့အခြေအနေမျိုးသတင်းတွေကတော့တွက်ပေါ်နေတဲ့စပါအနေနဲ့ကွင်းလေကစားမှာ Harry Wing ကိုတော့ရောင်းထုတ်ဖို့စဉ်းစားထားပြီးဖြစ်တယ်လို့ဆိုထားပါတယ်။ Inter Milan ကလည်း Marcelo Brozovic ကိုစာချုပ်သက်တမ်းအဆင်မပြေပဲဖြစ်နေတယ်။ Brozovic ကို United ပါဝင်ကလပ်တော်များများလိုချင်တယ်ဒါပေမဲ့ Inter Milan အသင်းကလစာအများကြီးပေးချင်တဲ့အနေအထားမျိုးမရှိတဲ့အတွက်ကြောင့်အဆင်မပြေဖြစ်လို့ Inter Milan မှာ Ivan Perisic ပေါ်နောက်ထပ် Croatia ကစားမတစ်ယောက်ကလည်းအဆင်မပြေဖြစ်လို့ဒီကစားမနှစ်ယောက်ကိုစောင်းရသည်မှာရောင်းထုတ်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြနေပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးရပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားဆောင်ပြနေအားလို့ကျေးဇူးတင်ပါတယ်။ရေးတော်ပုံအောင်ရမည်